Malaysia နိုင်ငံမှာကြိမ်တန်းအဖြစ်ပြီးအရေးယူခံရတဲ့စနစ်ကြောင့်ထောင်နဲ့ချီတဲ့လူတွေစနစ်တကျနဲ့နှိပ်စက်နှင်းပန်းခံရတယ်ဆိုပြီးတော့လူခွင့်ရေးဖွဲ့တွေကရှုံချနေကြပါတယ်။ကြိမ်တန်းခံရလို့စိတ်ပိုင်းရုပ်ပိုင်းဒဏ်ရာမှုတွေလည်းလူဖွဲ့စည်းအတွင်းမှာကြေပြန့်တွေ့လာရတယ်လို့ပြောပါတယ်။ Reuters သတင်းဌာနရဲ့သတင်းတပုတ်ကိုမတ်သိင်ထက်ကတင်ပြပေးပါမယ်ခင်ဗျာ။မြန်မာဒုက္ခသည်လိုက်ဖားကမလေးရှားကိုသူ့အိမ်သူ့ရာလို့သတ်မှတ်ထားပြီးမယ်မလေးအစိုးရကတော့သူ့ကိုတရားမဝင်ရွှေ့ပြောင်းနေထိုင်သူလို့သတ်မှတ်ထားတာပါမလေးရှားနိုင်ငံမှာတရားမဝင်ပြောင်းရွှေ့နေထိုင်သူတွေအဖမ်းခံရရင်ကြိမ်တန်းခံရတာအပြင်နှီးရရင်ပြန်ပို့ခံရပါတယ်လိုက်ဖားကမြန်မာစစ်အစိုးရရဲ့အထမလှုပ်အားပေးစီခိုင်းမှုတွေဘေးကလွတ်မြောက်ဖို့မြန်မာနိုင်ငံနှီးရချင်းတောင်တန်းကနေလွန်ခဲ့တဲ့3နှစ်ကမလေးရှားကိုထွက်လာခဲ့သူပါမလေးရှားနိုင်ငံမြို့တော်ကွာလာလမ်ပူမှာမိသားစုနဲ့အတူနေတဲ့လိုင်ဖားကိုမလေးရှားရဲကနှစ်ကြိမ်တိတိဖမ်းဆီးခဲ့ပါတယ်။တလားလောက်ရှိတယ်မထိုင်နိုင်ဘူး။ဒီလိုဝေးရခင်မဆိုင်ရနဲ့ထိုင်ထိုင်နိုင်ဘူး။ဒီလိုပဲအေးရလေဒီလိုပဲအေးနိုင်ပြီဒီလိုပဲကိုယ်မှအိတ်တာ။ကွဲကွဲသွားပြီနော်အတာဖိတဲ့မှာကွဲသွားပြီပေါ့တွေ့ကြထိုင်နေ။ကျိန်းတန်းဖြစ်ပေးတဲ့နီလန်ဟာဗြိတိရှ်ကိုလိုနီခေတ်ကသုံးခဲ့တဲ့ဥပဒေပါ။ဒီဥပဒေကိုဗြိတိန်ကိုလိုနီလက်အောက်ခံတွေဖြစ်တဲ့မလေးရှားတို့စင်ကာပူတို့မှဆက်ပြီးကျင့်သုံးနေတာဖြစ်ပါတယ်။လူရမှုတရားမဝင်နေထိုင်မှုနဲ့မူရစေအမှုခင်းတွေမှာကြိမ်တန်းအပြစ်ပေးလို့ရှိပါတယ်။ Amnesty International အဖွဲ့ကြီးကတော့မကြာသေးခင်ကကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာမလေးရှားအချင်းထောင်တွေကအချင်းသားကိုကြိမ်တန်းမပေးခင်တစ်သားတောက်တိုင်မှာချီပြီးခေါင်းငုံခိုင်းတဲ့အပြစ်ပေးတဲ့ပုံစံကိုဗီဒီယိုရိုက်ကူးပြသခဲ့ပါတယ်။ Malaysian government has not ratified မလေးရှားအစိုးရကနိုင်ငံအတော်များများသဘောတူထားတဲ့နှိပ်စက်ညှဉ်းပန်းမှုစန့်ကျင်ရေးသဘောတူညီချက်ကိုအတိမတ်မပြုတ်ပါဘူး။ဒါပေမဲ့နိုင်ငံတကာဥပဒေအရတော့ဒီဥပဒေကလိုက်နာရမယ့်ဥပဒေပါ။ဒီလိုကြိမ်တန်းရိုက်နှက်အပြစ်ပေးတဲ့စနစ်ကြောင့်စိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာထိခိုက်နာကျင်ရမှုတွေလူ့အဖွဲ့အစည်းအတွင်းမှာကြေကြေပြန့်ပြန့်ခန်းစားနေကြရပါတယ်။ဒါအပြင်ကိုဒီလိုရိုက်နှက်အပြစ်ပေးတာကလူချင်းချင်းနှိပ်စက်ညှဉ်းပန်းမှုတစ်ခုဖြစ်တယ်ဆိုပြီးအပြည်ပြည်ဆိုင်ရာလူ့အခွင့်အရေးအဖွဲ့ကြီး MST International အဖွဲ့ကြီးကရှုတ်ချပြောဆိုထားပါတယ်ရှင်။စီအမှန်တဆိတ်မှုပိုင်ခွင့်တွေဘယ်လိုပဲစူးစမ်းစူးစမ်းအမေရိကန်ပြည်ထောင်စုကအားလိုက်ရဲ့ဈေးရောင်းပွဲတွေမှာတရုတ်နိုင်ငံလို့ပစ္စည်းအတူတွေအယောင်းရတွင်ကျဲနေသေးပဲဖြစ်ပါတယ်တရားမဝင်ပစ္စည်းဝင်ရောက်မှုကိုကာကွယ်ဖို့အားနေတာနဲ့ပစ္စည်းရောင်းဝယ်ဖောက်ကားမှုကိုဥပဒေအရတင်းတင်းကြပ်ကြပ်အရေးယူတာတွေမရှိတာကြောင့်အခုလိုပစ္စည်းအတူတွေအယောင်းရတွင်ကျဲနေတာဖြစ်ပါတယ် VOA သတင်းတောက် Jessica Gray ရဲ့သတင်းပေးပို့ချက်ကိုမခွန်ညိုကတင်ပြပေးပါလိမ့်မယ်ရှင်အင်တာနက်အသုံးချမှုတွင်ကျယ်လာတာကပစ္စည်းတုဖြန့်ချီရောင်းချမှုကိုပိုပြီးဆိုးလာစေတယ်လို့အမေရိကန်အခြေစိုက်ညာနာဆွန်အားမူပိုင်ခွင့်ကာကွယ်ရေးအမျိုးသားစုံစမ်းရေးအဖွဲ့စီယုံလှုံ့ဆော်ရေးဗဟိုဌာနက Richard Heverson လို့ကျွမ်းကျင်ပညာရှင်တွေကပြောပါတယ်ဒီဘက်ကကုန်ပစ္စည်းထုတ်လုပ်ရောင်းချသူတွေအတွက်ဈေးကွက်ထဲကိုတိုက်ရိုက်ရောက်သွားဖို့နဲ့သူတို့ပစ္စည်းတွေကိုအမေရိကန်လူထုကိုရောင်းချဖို့ပိုပြီးလွယ်ကူလာတယ်ဆိုတာကျွန်တော်တို့မြင်ခဲ့ရပါတယ်တကယ်တမ်းကလွန်ခဲ့တဲ့15နှစ်အင်တာနက်တွေမတွင်ကျယ်ခင်မှာကိုနေတဲ့ဒေသတဲကပစ္စည်းဟောင်းအယောင်းဆိုင်တွေရှော့ဈေးနဲ့ရောင်းတဲ့ဆိုင်တွေအဲ့လိုနေရာတွေမှာပဲဒစိတုနဲ့ထုတ်တဲ့ပစ္စည်းတွေကိုကိုတိုင်ကိုကျသွားဝယ်မှရမှာပါအခုလိုသုံးသက်ချက်ဟာအစစ်မြင့်ပစ္စည်းစစ်စစ်တွေကိုသုံးတဲ့ဈေးဝယ်သူတွေအတွက်ဘယ်လိုကာကွယ်မှုပေးနိုင်တယ်လဲဆိုတာကိုဖော်ပြလိုက်တာဖြစ်ပါတယ်ဥပမာပြောရရင် Louis Vuitton Company ကထုတ်တဲ့ Knockoff မှတ်တစိတ်လက်ကန်အိတ်အစ်စ်တလုံးကို American Dollar 1600ပေးရမှာဖြစ်ပေမဲ့ Internet မှာတော့ American Dollar 160လောက်နဲ့ရနိုင်ပါတယ်။2000ခုနှစ်ကနေ2009ခုနှစ်အတွင်းပစ္စည်းတွေထုတ်လုပ်မှုဟာနှစ်ဆတိုးလာပြီးတော့ American Company ကြီးတွေဟာနှစ်စဉ် American Dollar တန်ပေါင်း2,500အထက်ဆုံးရှုံးမှုရှိနေတယ်လို့လည်းပစ္စည်းတုထုတ်လုပ်မှုတိုက်ဖျက်ရေးနိုင်ငံတကာပူးပေါင်းဆောင်ရွက်ရေးအဖွဲ့ကကြေညာချက်ထုတ်ပြန်ပါတယ်။那么海关查的话它有一个检查အကောက်ခွန်ရုံးကပစ္စည်းတင်ပို့မှုမှာ300ခိုင်နှုံးလောက်နဲ့ထိန်းချုပ်ထားတာရှိပါတယ်ပမာဏကြီးမားတဲ့ထုတ်လုပ်မှုတွေတော့မစစ်ဆေးရသေးပါဘူးအဲ့ဒီလိုအခွန်နှုံးထားနည်းပါတာရောနောက်ချမှတ်တဲ့အပြစ်ဒဏ်ကလည်းတိတ်မကြည့်တော့ပြည်ပကိုကုန်တင်သွင်းသူတွေအတွက်တိတ်ပြီးမမှုလောက်ပဲဖြစ်နေရတာပါအောက်တိုဘာလတည်းတုန်းကတော့တရုတ်အစိုးရကတရားမဝင်ပစ္စည်းတိုက်ဖျက်ရေးလှုပ်ရှားမှုကိုစတင်လိုက်ပါတယ်အဓိကပြစ်မှတ်ထားတဲ့ပစ္စည်းတွေကတော့ software, games, စာပေနဲ့ရုပ်ရှင်ခွေတွေပဲဖြစ်ပါတယ်ရှင်
American Bionzu ye leshi congress lutto ha pika de jazu hne tu twin ma longan song da ri a mya pya pi myaw on song nai ga de a swan song nai song lutto tia phin ne ngai tong tat tu ri ga tat mat ba de dai mae le di la mae hne twin ma American Bionzu ma yin sai ni ya de adika khet khe ri ko phie shin yin ma party ni ya cha tabor ko le mu ri nyin pwa mu ri po pi lo mya la nai ne lo tong tat ja ba de view thain daw senti sain ye thain pipo chat ko crony nei ga tin pya pi ba mae khmyar congress lutto ye taba pati phit de Nancy Pelosi ga Christmas dipping go, me turn he, be like Peter, so in bed. Megan did on so yet Lutto ha, December Allah yet, and now you boat, Pin Sandy Babby. Pigger and Novemala, Lutto yet that Tantawet, Yuko Puerima. Republican Party Becca, Outlutto, Amania, Amyazu, and Nayala Tajonle. Republican Becca, Outlutto, Ama, John Bainaga, Lutto, the Papati, Pier, Asatu Tawin, you met Pong Shinibare, Tajonle, Nountelame, Lutto ha, Party near Salonia, Ocho Alma, Yonibalime. American Enterprise Institute ga nengai tong da tu tu u phit de Norman Ornstein ga ro pi ga de lwet daw ko aku lo myin ma de This Congress lwet daw na pat lo American pi du ri a myin ne ga myo myo ba tchu ga le ba ma lou na na ma ho bu lo pyo ba de tchu ga lou tu mya a kaung ma shi bu lo we ban ne da mai tamara Lyndon Johnson le tak ga 89 chein myo lwet daw ne a sin tu a lou phit de lwet daw lo lo tat mat nai ma de Republican Party win wi ga ywe kaup pwe ma a khon ne a tong si shot cha phat daw yi twe တုံးစော်စီယုံနေတဲ့ထီပါတီအဖွဲ့ဝင်တချို့ကိုကိုယ်စားလှယ်လောင်းတွေအဖြစ်ရွေးချယ်ခဲ့ပါတယ်ထီပါတီအဖွဲ့ဝင်တအုပ်ဖြစ်သူ Vienna Sibuema Tamara Regan Letaka, Iran Contra, Iran Ulena Yamu, the Botu get a Shotobo, Di Calarima, Party Nia Salo, Timamu Mizon Chongere Calariba. A Conway Kaukan Yama, Chanare Mitazu Rigule, a Conway with Seppi Shobibu, Republican Becca, Tonso get a time, Tamara Ubamaga, Pigare, Japan, Twinga, the Botu Lepare, Dilu the Botu Raha, Democrat with Chigamudrigo, Tamaraga, Tisa Polita, Supi, Tamaraya, Democrat Party win we got. သူကိုဝေပန်ပြစ်တင်ခဲ့ကြပါတယ်။ဒါကြောင့်လဲနိုင်ငံရေးတုံးသက်သူတွေကလာမယ့်2021ခုနှစ်အတွင်းသမ္မတဥပမာအနေနဲ့သဘောထားကွဲလဲချက်တွေရှိနေမဲ့ပါတီနှစ်ရက်အကြမ်းမှာအသင့်တော်ဆုံးတဲ့ညီညွတ်မှုအရှိနိုင်ဆုံးနီလန်းတွေကိုရှာရမယ့်နှစ်ဖြစ်နေတယ်လို့တုံးသက်ပြောဆိုနေကြတာဖြစ်ပါတယ်ခင်ဗျာ။ ငြိမ်းလျင်တန်းကြောင့်ထိခိုက်ပျက်စီးမှုတွေအကြီးအကျယ်ကြုံခဲ့ရတဲ့ဟေတီနိုင်ငံကအနုပညာဒယ်ရီရဲ့ဖန်တီးမှုအနုပညာတွေဟာခက်ခဲကြမ်းတမ်းမှုတွေကိုရောင်ပြန်ဟပ်နေတယ်လို့လူသားတွေရဲ့ယုံကြည်မှုနဲ့လွတ်လပ်တဲ့ဖန်တီးခွင့်ကိုဖော်ပြနေတဲ့အကြောင်းဆွဲဆုံအနုပညာရှင်ဦးဝင်းဖေကအနုပညာအတုအမြုပ်ကဏ္ဍမှာတင်ပြထားပါတယ်ရှင်။ VOA ရုပ်မြင်သံကြားမဂ္ဂဇင်းပြည်သက
ဒီလိုမျိုးအကြောင်းတွေကိုဝင်ဖေကရှင်းပြနေတာတဲ့အနုပညာလက်ရာတွေကိုယ်တိုင်ကပြောပြနေတဲ့အတိုင်းသီလနိုင်ရတဲ့အဓိပ္ပာယ်အမျိုးမျိုးကိုပဲအရှိတိုင်းတည်းဆက်ပေးလိုက်ခြင်းပါတယ်လူသားတဦးချင်းစီရဲ့လွတ်လပ်တဲ့ယုံကြည်မှုနဲ့ဖန်တီးပိုင်권တွေကိုအထင်ရှားရှုမြင်ကြမှာဖြစ်ပါတယ် ကြရတာကတော့ဒုက္ခသည်ဟေတီနိုင်ငံပြည်သူလူလူရံမုံငွေအတွက်
ပြည်ဘုဘပြပွဲကအနုပညာလက်ရာတွေဖြစ်ပါတယ်ဟေတီပြည်သူလူလူဖြတ်တန်းကြရတယ်ကျန်းတန်းတဲ့ခရောင်းလမ်းကိုရောင်းပြန်ဟာစီပါတယ်ကျန်းရှာတဲ့အာယုံတွေကိုတွေ့တိကြမှာဖြစ်ပေမဲ့အနုပညာရှင်တွေရဲ့တန်းကျင်ကြပြားတွေဖြစ်ပါတယ်အလွမ်းတေးညင်ညူကိုကျွေးမှုတွေဖြစ်ပါတယ်စာနာထောက်ထားမှုဂယုနာတရားကိုဂပီးထိုးထားကြတာတွေဖြစ်ပါတယ်ခင်ဗျာ မြန်မာနိုင်ငံနဲ့နယ်နိမိတ်ချင်းထိစပ်နေတဲ့အိန္ဒိယနိုင်ငံအရှေ့မြောက်ပိုင်းပြည်နယ်ကလူမျိုးစုတွေရဲ့ယဉ်ကျေးမှုပွဲတော်ကိုဒဇမလဆန်းကတပတ်ကြာကျင်းပခဲ့ပါတယ်။ဒါနဲ့ပတ်သက်လို့အပြည့်အစုံကိုမခင်ပြည်တွေကတင်ပြထားပါတယ်ခင်ဗျာ။ အိန္ဒိယနိုင်ငံအရှေ့မြောက်ဘက်မှာရှိတဲ့နာဂလန်ပြည်နယ်ကိုဟီမာမြို့တော်အနီးကကီဆာမားလို့ခေါ်တဲ့ရှေးဟောင်းကျေးရွာလေးမှာ Hornbill Festival အောက်ချင်းကပွဲတော်ကိုကျင်းပခဲ့ကြတာပါ။နေ့စဉ်ကျင်းပခဲ့တာ၁၇ချိန်မြောက်ရှိလာပြီဖြစ်တဲ့ဒီပွဲတော်ကို ပြည်내အတွင်းမှာနေထိုင်ကြတဲ့လူမျိုးစုတွေရဲ့မတူကွဲပြားတဲ့ရိုးရာတေးသချင်းတွေနဲ့ရိုးရာအခမျိုးစုံကိုတင်ဆက်ကပြဖြောပြကြပါရစေ။နိုင်ငံသားဧည့်သည်တွေပုံပြီးလာရောက်လည်ပတ်ချဖို့အတွက်ရည်ရွယ်လှုပ်ဆောင်တဲ့ဒီပွဲတော်အခမ်းအနားကိုပြည်내ဆိုရကတေချာဆောင်ရွက်ပေးမယ်ဆိုရင်နိုင်ငံတကာကဧည့်သည်တွေအများအပြားလာရောက်လည်ပတ်ကြည့်ရှုနိုင်ပြီးစီးပွားရေးအတွက်လည်းအဆင်ပြေနိုင်မှာဖြစ်တယ
အလွန်ကွဲပြားပါတယ်မတူညီတဲ့လူမျိုးစုတွေရဲ့မတူတဲ့ယဉ်ကျေးမှုတွေစုပေါင်းပြီးတင်ဆက်ထားတာပါဒီလိုကွဲပြားခြားနားတဲ့ယဉ်ကျေးမှုပေါင်းစုံရဲ့ဖျော်ဖြေမှုတွေကိုသက်ဆိုင်ရာအာဏာပိုင်အစိုးရဌာနတွေကသာတိကျကြီးကြပ်မြှင့်တင်ပေးနိုင်ရင်နိုင်ငံခြားသားဧည့်သည်တွေအများကြီးလာတာတွေ့ရမှာပါ India နိုင်ငံတဝန်းကဧည့်သည်တွေနဲ့နိုင်ငံရဲ့ခြားကဧည့်သည်တွေကလည်းနာဂတွေရဲ့နေထိုင်မှုဒလိထုံတန်းတဲ့ယဉ်ကျေးမှုတွေကိုကြည့်ရှုကြဖို့လာရောက်လည်ပတ်ကြပါတယ်တပတ်ကြာကျင်းပတဲ့ဒီပွဲတော်မှာရိုးရာယဉ်ကျေးမှုကပြဖျော်ဖြေမှုတွေသာမကရိုးရာကုပ္ပစ္စည်းတွေကိုလည်းခေချေပြတာရောက်ချကြပါတယ်ရှင်ဒီတစ်ပတ်အတွက် TV Magazine အစီအစဉ်ကတော့ဒီလောက်ပါပဲခင်ဗျာ VOA TV Magazine အစီအစဉ်ကိုနေ့စဉ်မြန်မာစံတော်ချိန်မနေ့9နာရီကနေ9နာရီခွဲအထိတစ်ချိန်ညနေ9နာရီကနေ9နာရီခွဲအထိတစ်ချိန်တနေ့ကို2ချိန်ထုတ်လွှင့်ပေးနေပါတယ်လာမယ့်တနင်္ဂနွေနေ့မှာအစီအစဉ်တွေကိုတင်ဆက်ပေးပါဦးမယ်ရှင်ရှင်လန်းချက်မိကြပါစေခင်ဗျာ